မြန်မာနိုင်ငံမှာ2014ခုနှစ်ဆယ်လတာအတွင်းမူရစေဝါသုံးဆွဲခြင်းမူရစေဝါရောင်းဝယ်ဖြန့်ဖြူးခြင်းစတဲ့ဖြစ်စဉ်တွေနဲ့ပတ်သက်ပြီးဖမ်းဆီးအရေးယူမှုတွေမှာအသက်အရွယ်အဖြစ်အသက်26နှစ်ကနေအသက်30ကြားကျူးလွန်သူ1500နီးပါးကိုဖမ်းဆီးအရေးယူထားတယ်လို့မြန်မာနိုင်ငံရဲတပ်ဖွဲ့ဌာနချုပ်ရုံးကသိရပါဗျ။2014ခုနှစ်ဇန်နဝါရီလ1ရက်နေ့ကနေအောက်တိုဘာလ31ရက်နေ့အထိမူရင်စေဝါနဲ့ပတ်သက်တဲ့အမှုတွေနဲ့ဖမ်းဆီးအရေးယူခဲ့တဲ့1492ဦးမှာအသက်26နှစ်ကနေ30ကြာဖြစ်ပါတယ်။ဒါအပြင်အဆိုပါကာလအတွင်းပြည်တွင်းမှာမူရင်စေဝါသုံးဆွဲသူနဲ့ရောင်းဝယ်ဖြန့်ဖြူးသူတွေကိုကချင်ပြည်နယ်မှာ869ဦးကနေကျူးလွန်သူ1180ဦး၊ရှမ်းပြည်နယ်မြောက်ပိုင်း၊ရှမ်းပြည်နယ်တောင်ပိုင်းနဲ့ရှမ်းပြည်နယ်အရှေ့ပိုင်းတို့မှာအမှုပေါင်း692ဦးကနေကျူးလွန်သူ918ဦးနဲ့စကိုင်းတိုင်းဒေသကြီးမှာ469မူကနေကျူးလွန်သူ833ဦးကိုဖမ်းဆီးဖော်ထုတ်ခဲ့တာဖြစ်ပါတယ်။ပြည်တွင်းမှာအခုနှစ်ဆယ်လအတွင်းမူရင်စေဝအမှုတွေနဲ့ပတ်သက်ပြီးအသက်40ကနေအသက်55နှစ်အတွင်းကြာ1589ဦးမှ386ဦးအသက်31နှစ်ကနေ35နှစ်ကြာ1494ဦးမှ223ဦးတို့ကိုဖမ်းဆီးနိုင်ခဲ့တာဖြစ်ပါတယ်။ဒါအပြင်အသက်26နှစ်ကနေ30ကြာ1316ဦးနဲ့မှ186ဦးတို့ကိုဖမ်းဆီးအရေးယူနိုင်ခဲ့တာဖြစ်ပါတယ်။